ဒီနေ့ညမှာတော့ကျွန်တော်မိတ်ဆွေခုနှစ်တိုင်းများအားလုံးအတွက်အမှန်တကယ်ကိုအစွမ်းထက်တဲ့ယရိယာလက်ဆောင်လေးတစ်ခုပြောပြပေးမှာပါလို့နော်ယရိယာဆောင်ပြောပြပေးမှာလူတိုင်းမှာပြဿနာဆိုတာတော့ရှိတယ်ငွေကြေးပြဿနာအိမ်ဆောင်ရေးပြဿနာနောက်တစ်ခါအလုံးနဲ့အကင်နဲ့ပတ်သက်တဲ့ပြဿနာရန်အနှောက်အယှက်ရှိနေတဲ့ပြဿနာပေါ့နော်ပြဿနာဆိုတာလူတိုင်းလူတိုင်းမှာအကြောင်းတစ်ခုမဟုတ်တစ်ခုပြဿနာရှိတယ်ဒါပေမဲ့အဲ့ဒီပြဿနာတွေကတခါတလေကြလို့ရှိရင်ကိုကပြဿနာမဖြစ်အောင်ကြိုးစားနေတဲ့ကြားကပြဿနာတွေကကိုယ့်စီကိုအလုံးအရင်ဝင်လာတဲ့အခါတွေမှာအခုပြောပြမယ်ရေရာလေးဆောင်ရွက်ရတာပေါ့နော်ပြဿနာတွေကိုယ့်စီကိုအလုံးအရင်နဲ့ဝင်လာပြီဆိုရင်အဲ့ပြဿနာတွေကိုကိုကကျော်လွှမ်းနိုင်အောင်အဲ့ပြဿနာတွေလွတ်မြောက်အောင်အဲ့ဆောင်ရွက်ရတဲ့ရေရာပေါ့နော်အမှငွေကြေးပြဿနာရှိရဆိုလေအခုပြောမယ်ရတရားလှုပ်လိုက်ရင်အဲ့ပြဿနာတွေကိုလွတ်မြောက်နိုင်တယ်ပေါ့နော်အဲ့ပြဿနာတွေလွတ်မြောက်နိုင်တယ်ထို့အတူအဲနောက်တစ်ခုကတော့ကို့မှာဟိုကြုံတဲ့ပြဿနာကိုအဆင်ပြေအောင်ပေါ့နော်အဆင်ပြေအောင်ပြဿနာတွေကနေပြေလဲသွားအောင်ပြေလဲသွားအောင်ပေါ့နော်ပြဿနာရင်ပြေလဲသွားအောင်ဆောင်ရွက်ရတဲ့ရတရားပဲအဲ့ဒါကိုအလွန်စွန့်ထက်တဲ့ဂါမီယရတရားတစ်ခုအဖြစ်နဲ့ကြော်ဒီနေ့ညလက်ဆောင်ပြပြပေးမှာဖြစ်ပါတယ်เนาะအချီးရင်မြေတားကြီးပြဿနာရှိရသူတွေအိမ်တော်ကြီးပြဿနာရှိရသူတွေငွေကြေးပြဿနာရှိရသူတွေအမှုအခင်ပြဿနာရှိရသူတွေနောက်တစ်ခါကို့မှာရန်နေတိုင်းခိုက်တွေပြဿနာတစ်ခုပြီးတစ်ခုရှင်းနေရတဲ့သူတွေအတွက်ပြဿနာပေါင်း 16,000 ကိုပြည်လည်ပပျောက်သွားအောင်ဆောင်ရွက်နိုင်တဲ့ရေရာဇန်းတစ်မျိုးပဲအဲ့ဒီရေရာကိုဆောင်ရွက်ခြင်းအပြင်ထူးထူးခြားခြားပြဿနာတွေကိုပြည်လည်သွားတယ်เนาะပြဿနာတွေပြင်လဲသွားတယ်ပြင်လဲသွားတယ်အခွင့်အရေးကောင်းနေထူးခြားရလာတယ်เนาะအဲကြောင့်မလို့ဒီနေ့ကတချို့ကိစ္စတွေကပြဿနာကိုမီးထွန်းရှာလာပါမလဲမှုတဲ့ပြဿနာကိုပြဿနာကြီးတွေဖြစ်ပြီးတော့အာဘာမှုတဲ့ကိစ္စတွေနဲ့ပြဿနာဆိုရှင်းရတဲ့အခါမှာကိုယ့်အတွက်ဆုံးရှုံးနေတာမှုတွေအများကြီးဖြစ်တယ်ငွေကြေးဆုံးရှုံးတယ်နောက်တစ်ခါစိတ်ပိုင်းဆိုင်ရာတွေဆုံးရှုံးတယ်ပေါ့เนาะအဲ့တော့ခုရေရီယာကတော့ပြဿနာတွေကိုပပျောက်သွားစီရေရီယာပဲရေရီယာပဲပေါ့နော်အဲ့တော့ရေရီယာမှာအဆင့်နှစ်ခုရှိရယ်ပထမအဆင့်ကတော့ဘာလဲဆိုတော့အရင်ဆုံးဆောင်ရွက်မယ့်ရေရီယာပြီးရင်ဒုတိယအဆင့်ဆောင်ရွက်မယ့်ရေရီယာနှစ်ခုရှိရယ်ပေါ့နော်အဲ့တော့ကိုစူပါဆိုကိုမှာပြဿနာတစ်ခုရှိရယ်ဆိုတော့ဥမာငွေကြီးပြဿနာအာပတ်စံအတင်းတွေပြန်တောင်းခံနေရတာလို့နော်အတင်းတွေပြန်တောင်းခံနေရတာရရူစီလိုင်းမကောင်းရှင်တဲ့အေးပြီးရင်စာရေးတင်မယ်နော်အဲငွေကြေးနဲ့ပတ်သက်လို့အထင်ကောက်ခက်ခဲဖြစ်နေတဲ့ပြဿနာတို့အဲတချို့ဆိုရင်အာမိသားစုအရေးရှုပ်ထွေးတာပေါ့နော်အဲလိုပြဿနာတို့အဲပြဿနာတော်များရှိရတချို့ကြလဲကျန်းမာရေးပြဿနာပေါ့နော်ကျန်းမာရေးပြဿနာအိမ်မှာကျုံးနေတယ်အရင်တယောက်ကိုဆေးပြနေရတာနဲ့ပြဿနာအဲလူတိုင်းမှာပြဿနာအသေးနဲ့ကြီးနေပဲကွာတယ်ပြဿနာရှိအဲ့ပြဿနာတွေကိုပပျောက်သွားအောင်ဆောင်ရွက်ဖို့ရည်ရအောင်ဒီနေ့ညပြောပြမှာเนาะ။ဘာပြဿနာဖြစ်ဖြစ်အခုပြောပြမယ်ရည်ရအောင်အလွန်စွန်းတယ်။ကျွန်တော်ဘဝမှာကိုတွေ့เนาะကိုတွေ့အခက်ခဲတွေကိုလည်းကြုံတာပေါ့။အဲ့လိုကြုံတိုင်းကြုံတိုင်းနဲ့အဲ့ဒီရည်ရအောင်လှုပ်လိုက်ရင်အဲ့ပြဿနာတွေလွတ်သွားတယ်ပေါ့เนาะ။ကျွန်တော်မိတ်ဆွေများမှာလည်းပြဿနာမျိုးလေးတွေကြုံတွေ့နေနေရှိရဆိုရင်နည်းနည်းလေးမှတ်ပြီเนาะ။ဥပမာဘာပြဿနာလေးဖြစ်နေတယ်ပေါ့။အာငွေကြေးပြဿနာလေးဖြစ်နေတယ်ဒါမို့ရင်လည်းအိမ်တော်ကြီးပြဿနာရှိတယ်။ဒါမို့ရင်လည်းကိုယ်မှာအလုံးမှာပြဿနာပေါ့နော်။အာအုပ်လည်းငယ်သားနဲ့ပฏิပက္ခဖြစ်နေတာတို့အထက်လူကြီးနဲ့ပฏิပက္ခဖြစ်နေတာတို့အဲနောက်ကကျမ်းမာရေးပြဿနာပေါ့နော်။တချို့ကြ။အာစီးတောင်းနေရတယ်။အိမ်မှာစီးပြနေတဲ့လူတယောက်ကြောင့်ပတ်စံနေကုန်ကြများတယ်ပေါ့။ကျမ်းမာရေးပြဿနာပေါ့နော်။တချို့ကြတော့ယန်းသူများကနာမည်လိုက်ဖြစ်နေတာ။အာမကောင်းနေပြောခံရအပြင်းမဆွဆွဲခံရမိုးဖဲနဲ့ပြောခံနေရပေါ့နော်။တချို့ကြအိမ်တော်ကြီးအာကောင်းမွန်တောင်းနေတောင်းနေဟိုဖြစ်တင်ပါရရနဲ့အာဘာမုတ်တိုင်းနဲ့ရန်နေဖြစ်ကြစကားကြီးများကြဆဲကြဆိုကြအာသူစင်းမဲ့ငါစင်းမဲ့ကွဲမဲ့ပေါင်းမပေါင်းတော့စသည်အဖြစ်ဒါလည်းပြဿနာတွေပေါ့နော်အခြေပြဿနာအိမ်တော်ကြီးပြဿနာစသည်အဖြစ်ပြဿနာတွေအများကြီးရှိတယ်။အဲ့ပြဿနာတွေအားလုံးကနေလွတ်ကင်းအောင်လို့ကျွန်တော်ကအခုပြောပြမယ့်ရည်ရည်လေးကိုဆောင်ရွက်ရမှာဖြစ်တယ်ပေါ့နော်ဆောင်ရွက်ရမှာဖြစ်တယ်ပေါ့နော်အပြဿနာတွေကိုပြည်လဲသွားအောင်ဆောင်ရွက်ဖို့လိုရည်ရည်ရပေါ့နော်ပြဿနာတွေပြင်လဲသွားအောင်ဆောင်ရွက်ဖို့ရည်ရည်အကြောင်းလေးဒီနေ့ညပြောပြပေးမှာဖြစ်ပါတယ်လို့เนาะအဲ့တော့ပြဿနာကတော့လူတိုင်းမှာရှိတယ်အ
အသေးနဲ့အကြီးလေးတွေပဲကြွားတယ်ပေါ့နော်အသေးနဲ့ကြီးပဲကြွားတယ်တည်တည်လေးပြဿနာရှိရလူလဲအခုရတရားလုံးရင်ရတယ်ပြဿနာတစုံတရာနဲ့ကြုံတွေ့နေရတယ်ဆိုရင်လည်းအခုရတရားလုံးရတယ်နော်အဲကြောင့်ပြဿနာခက်ခဲရှိတဲ့လူအားလုံးဒီရတရားကိုဆောင်ရွက်တော့အားဖြင့်အနောက်အကျန့်အနောက်ချက်တွေအားလုံးကလုကင်းသွားမယ်ပြဿနာတွေအားလုံးကလုကင်းသွားမယ်ရတရားအကြောင်းပြောအောင်နော်အားလုံးပဲမှတ်ထားအောင်မြန်မာစကားမှာအမိုက်ကစပြတ်သက်မီးလောင်တဲ့ပြဿနာတစ်ခုလေးဟာဗာမုဒ္ဒာလေးနဲ့စပြီးတော့အကြီးကြီးဖြစ်သွားကြတယ်လို့ပြောလို့ပြောတာရှိရပေါ့နော်မြန်မာစကားပေါ့အမိုက်ကစပြတ်သက်မီးလောင်ပေါ့နော်အမိုက်ကစပြတ်သက်မီးလောင်အဲ့တော့အဲ့လိုမျိုးအနောက်ရှက်တို့အတိုက်ခိုက်တို့လွတ်အောင်လို့အဲ့လိုပြဿနာလေးလွတ်အောင်လို့နံပါတ်၁ကအမိုက်တွေကိုမီးရှို့ပြရတယ်အမိုက်တွေမီးရှို့ပြရဆိုတော့ကျမတို့ကဘယ်အမိုက်ကိုရှို့ရမှာလဲဆရာကျွန်တော်ခဏခဏပြင်းငမ်းမှာရေရပင်းပြောတယ်ရေရပင်းပြောတယ်အဲ့တော့အဲ့အိမ်မှာရှိတဲ့စက်ကူဟောင်းလို့ဘောင်ရှာဟောင်းလို့အဲ့ဒါတွေကိုမီးရှို့ရမှာဒါပေမဲ့မီးရှို့ရမယ့်အချိန်တော့လိုတယ်အဲ့ဒါဘာလဲဆိုတော့ဒကောင်ချိန်ကိုမီးရှို့ပြရဒကောင်ချိန်ဆိုတော့12နာရီလောက်ပေါ့နော်ကျွေးကြည့်ခြင်းလဲဆိုတော့အဲ့မီးရှို့ရမယ်အိမ်မှာရှိတဲ့ဘောင်ရှာဟောင်းလို့စာရွက်ဟောင်းလို့နော်ဂျာနယ်ဟောင်းလို့သတင်းစာဟောင်းလို့နောက်တစ်ခါကျတော့ဟိုမဘောမတုံးတော့တဲ့ဘူးကွန်လို့အမတဆူဆူစီးရင်နေအကျန်းတွက်ထားတာတို့နောက်ကပြက်ကရင်အဟောင်းတို့နောက်ပြက်ကရင်အဟောင်းတို့စသည်အားဖြင့်အဲ့လိုမျိုးကိုယ့်တမသုံးတော်တဲ့အဟောင်းမြင်းနေအဲ့ဒါတွေကိုကျွန်တော်တို့ကအဲ့ဒီအဟောင်းတွေကိုမသုံးတော်တဲ့အဟောင်းတွေကိုတကောင်ချိန်မှာမီးရှို့ပြင်မယ်အလွယ်ဆုံးကတော့ဟိုပါပေါ့နော်စာရွက်အဟောင်းပေါ့ဘောင်ချာအဟောင်းတို့နော်ဘောင်ချာအဟောင်းတွေလို့စာရွက်အဟောင်းတွေလို့အဲ့အဲ့ဒါကတော့အလွယ်ဆုံးပေါ့နော်အဲ့ဒါမီးရှို့မယ်တကောင်မှမီးရှို့မယ်အဲ့တော့ကိုကဘာပြဿနာရှိနေကျွေးပြန်မရတဲ့ပြဿနာရှိနေဆိုအဲ့စာတွေရှို့တဲ့ချိန်မှာကျွေးပြန်မရတဲ့ပြဿနာဒီပြာကျတော့ပါစီပေါ့အိမ်မှာနေမကောင်းတဲ့ယောဂပြဿနာရှိနေအိမ်မှာကြုံတွေ့နေတဲ့စီးကူနေတဲ့ပြဿနာကြီးပြာကျတော့ပါစီအိမ်တော်ရင်ပြဿနာအဆင်မပြေဖြစ်လာဆိုရင်လည်းအဲ့ဒီစာရွက်ဟောင်းတွေကိုမီးရှို့ပြီးတော့အာပြဿနာတွေအားလုံးပေါ့နော်မကောင်းတာတွေအားလုံးပေါ့ပြဿနာတွေအားလုံးပြာကျတော့ပါစီပေါ့အမိုက်ကစပြတ်သက်မီးလောင်ဆိုတာမီးရှို့ပြရမှာအဲ့ဒီဟာတွေကိုကိုယ့်အိမ်မှာရှိရစာရွက်ဟောင်းအမိုက်ဟောင်းကိုတကောင်ရမ်းမှမီးရှို့ပလိုက်ပြီးတော့ဆူတောင်းရင်ရန်ကုန်မြို့မှာတော့တိုင်ခန်းတွေပါရေဆိုတော့ဘေးစင်းတို့ရေချိုးခန်းတို့မှာရှို့ပေါ့နေရသူတွေဆိုတော့အမိုက်မီးရှို့တဲ့နေရာတို့အိမ်နောက်ဖေးတို့ရေချိုးတဲ့နေရာတို့အဲ့လိုနေရာမျိုးမှာရှို့ပေါ့နော်အဲ့လိုမီးရှို့တဲ့အခါမှာပြဿနာမှန်သမျှပေါ့ဥမာဆိုပါစို့ကိုကအဲကျွေးရစားဖို့လို့ကျွေးပူနေကျွေးပြဿနာကြီးပြာကျတော့ပါစီအဲ့လိုပဲနော်အဲ့လိုပဲဥမာဝဆင်းမှာရောက်ခမပြဿနာရှားနေတယ်တဲ့နော်မဘကိုရန်နေလုံးနဲ့ပြဿနာရှားနေဆိုတော့လူကြီးနဲ့အဆင်မပြေတဲ့ပြဿနာကြီးပြာကျတော့ပါစီပေါ့ဘာလို့မှမခိုက်ပါဘူးနော်ရက်ွက်လူကြီးနဲ့အဆင်မပြေဘူးဆိုတော့ရက်ွက်လူကြီးနဲ့အဆင်မပြေတဲ့ပြဿနာကြီးပြာကျတော့ပါစီပေါ့သားသမီးနဲ့အဆင်မပြေတဲ့သားသမီးနဲ့အဆင်မပြေတဲ့ပြဿနာကြီးပြာကျတော့ပါစီပေါ့လူတိုင်းလူတိုင်းမှာပြဿနာဆိုတာရှိရလေ။ရိုင်းဆိုရင်ပြဿနာရှိတယ်။အဲ့လိုပြဿနာရှိရဟာကိုတကောင်ချင်းမှာအိမ်ကစာရွက်ဟောင်းတွေပစ္စည်းဟောင်းတွေမီးရှို့ပြပြီးတော့အမိုက်ကစပြတ်သက်မီးလောင်အမိုက်ကိုမီးရှို့ပြီးတော့ပြဿနာတွေပြာကျတော့ပါစီပေါ့နော်။အဲ့ဒါလုပ်မယ်နံပါတ်1။အဲ့ဒါကိုညာလုပ်ပြီးသွားရင်ညာမီးရှို့ပြီးသွားရင်နောက်နေ့မနေ့ကျရင်မြေစလောင်းမုံလေးတစ်ခုထဲမှာဒီလိုမြေစလောင်းမုံလေးတစ်ခုထဲမှာဖျောင်းတယ်မီးထွန်းမယ်ပြောင်းစကိချပြောင်းနိုင်လေးစိုက်ပေါ့နော်မြေစလောင်းမုံလေးပက်လက်ကလေးမှာပြောင်းနိုင်မီးထွန်းမယ်ဘာမှမလို့မြေစလောင်းမုံလေးတစ်ခုပဲလိုမယ်နော်မြေစလောင်းမုံလေးတစ်ခုမှာပြောင်းနိုင်စိုက်မယ်ပြောင်းနိုင်မီးထွန်းမယ်အဲ့တော့အဲ့ဒီမြေစလောင်းပုံးမှာပြောင်းနိုင်လေးစိုက်ပြီးနောက်နေ့ကျရင်ဘုရားကိုမီးပူဇော်မယ်ဘုရားမီးပူဇော်မယ်ပေါ့နော်ဘုရားမီးပူဇော်မယ်ဆုတောင်းမယ်ပြဿနာတွေအားလုံးပေါ့ဥမာဆိုပါစို့ကျုံးနေတဲ့ပြဿနာတွေပပျောက်ပါလေပေါ့ဆုတောင်းမယ်ပြီးရင်အဲ့မြေစလောင်းပုံးကိုညံ့နေကြရင်ညနေကြလို့ရှိရင်ငှက်ပြောရွံ့နဲ့လုံအောင်ထုတ်ပြီးတော့ရေစည်းမှသွားမြှော်ပလိုက်မယ်။ရေရရားနှစ်ဆင့်လောက်ရပါတယ်။နံပါတ်1ကတော့သကောင်ချင်းမှာကိုယ့်အိမ်မှာရှိတဲ့သတင်းစာဟောင်းတို့ဂျာနယ်ဟောင်းတို့စာရွက်ဟောင်းတို့ဘောင်ချာဟောင်းတို့ဖျက်ပိုင်းဟောင်းတို့အဲ့လိုပစ္စည်းဟောင်းတွေစာရွက်ဟောင်းတွေကိုအမိုက်ကအစားပြတ်သက်မီးလောင်ဆိုအမိုက်တွေကိုမီးရှို့ပလိုက်တာပေါ့နော်။အမိုက်တွေသုံးလို့မရတဲ့ဟာတွေကိုမီးရှို့ပလိုက်မယ်။မီးရှို့တဲ့အခါမှာကိုကျုံးနေတဲ့ပြဿနာမှန်သမျှပြာကျသွားပါစေပေါ့နော်။ကိုယ်ကတကယ်ကြုံတွေ့နေတဲ့ပြဿနာတစ်ခုရှိရဆိုရင်လည်းအဲ့ဒီပြဿနာပြာကျတော့ပါစေဆိုဆုတောင်းမယ်။ဂမ်ဘီယာသဘောပါပဲ။အဲ့ဒါကြောင့်ကျွန်တော်လည်းယေရေယာဇန်းလို့ပြောတာနော်။
干米亚的宝贝，他看的里嘛，别的那木的，别的那代表，小腿里的输赢，那把的是谁啊？过一马戏的三月航路，那必须航不，阿拉我没修毕业没，他刚进嘛修没的，人家三年来嘛修没，米达国级别哦，九里的别的那蛮的米亚，别家多把是六米达国级别哦，输掉没，阿拉边爱读米修毕业，人家老年们来讲，米是老毛六不来两没。那米是老毛哩喏，米是老毛哩，里头本来那米，阿对那嘛漂亮些没，米头没，本来那头嘛毛，等你龙头了呀嘞，米头那米头那，别在那里阿龙，八表八字，别在那八表八字就输掉没，伢你讲哎，米是老毛，就那头，我表演那八比幺，一秒不来没喏，别在那这方面呀撇的，别在那中呢，说来独立这方面呀嘛，米地了米浇了，没连着的哈哩。米地的米浇你没连呐，浇你了，人差了，稀差的。别在那的苦等你嘞，新年嘞，木片嘞，说都是多少面面，果然也该弄嘛。哎嘛，到你嘞，米地的米浇呢，没连着啦，稀的。哎，你米地米浇呢，没连着嘞，还稀的，所以呢，还得来来呀嘛，去办嘞，喏。给，今朝没水面，把给家里啊开开呗，种种，不留别的那牛呗，一山呀一山呀，过年大米面阿喽，喏，过年大米面阿喽。阿罗，东路亚的耶利亚瓦，喏，闽南人讲啊，下一个新年的，卡米亚耶利亚的一个，前年东路亚啦，六月的前嘛，东路亚巴的，比较便宜，当面没说的，东路亚巴的，喏，给今朝没说嘛，别的那的苦酒呢，路边的没有没说人，第二天阿里已经老几吧，就出啦，七千毛钱，抵达巴里面喏，今朝嘛，我今天把这的别的那的苦。要家人过山嘞，路边路也巴嘞，喏，没得他。我今年把这嘞别的那的苦，就那么种嘞不，喏，别的那的苦种嘞。啊，就那哎呀，阿妹的，哎呦，哎妈，是的，阿妹在那的公路，公路输来的，人家生的那一点叫脑皮嘛米修嘞，啊，米来修，阿妹修了米瓦边，我不买书包就，就叫伊那偷拉嘞，人家落不来的，就叫伊个阿妈呗，喏，十姑娘偷拉嘞。哎，说过偷不来的，买呗，阿拉哩洗吧嘞。喏，就说昨天早上咱那好买，溜溜呀啦啦的，喏，溜溜呀啦啦的，模糊了，喏。哎，没得那里明啦吧了，喏。昨天早上咱那牛阿哩明啦吧，昨天早上路咱那好买，模糊忙吃好路。比如因，别是买别的哈哩宝贝啊，买干啥？别的米粮嘞，阿哩买的新米嘛，买没新嘛，买的新米多嘛，别的那几米多了嘛。别的那几米多无所谓嘛，喏，西米块嘛米嘛，沙拉木嘛米头米一米来，别的那也可能啊，秋年多没啵，喏，哎呦，别的那的苦新年对啦，哎嘛，米地米浇的浇的得，没来啊的啦，是得，哎呦，得来来吧啵，喏，哎那个过年咱们阿龙东路也吧的，东路也的，爸妈来开些么修，喏，开些么修，别的那是啦，他看着你家人，爸母的别的那啊，姑妈哎，生意那些便宜还没有的。对对，姐姐，阿拉没溜溜牙来了，喏，溜溜牙来，不要太溜溜来牙来了，喏，太溜溜来牙来了，喏，阿等个呀，明啦娃了，喏，太溜溜来牙巴来了，给，他说因，姑妈刚开始呀，别在那的苦苦西边说因，叫他没说溜那边，喏，阿六呗，姑奶你家的没说溜那边，别在那的苦苦西边说因，阿买个啥，别在明啦，阿买的用，大哥妈没修吧，徒弟呀，你是老伯母的吗？没错没错。你是老母一秒不来吧啵？喏，哎嘛，米地米浇呢，浇呢也是也所以，阿得来比较得心来吧啵？喏，得来得心来吧。一木来明啦哇了喏，给阿罗，古时那边啊，咱们强大的木家巴子，有人生那边家巴子了喏。